ငပြောဦးကိုဖိုက်တာလိုစားပြခဲ့တဲ့ကောင်စိုးမာလီဒီမင်းကလေးကငပြောဦးတုံးကြီးကိုဗဇက်နဲ့ခွာပြီးတော့စားပြမှာပဲဖြစ်ပါရီပထမဦးစွာအပေါ်ရန်အခွန်ချမ်းတွေကိုအရင်ခွာလိုက်ပါရီသူမကဗဇက်နဲ့ဆန်သူရိကိုက်ဖဲ့ပြီးတော့အချိန်ချင်းဆွဲခွာရင်းနဲ့အပေါ်ဆုံးကအကျန်းဘက်တွေကိုအကုန်စင်အောင်ခွာချနိုင်ခဲ့ပါရီဒုတိယအလွှာဖြစ်တဲ့အနေငယ်နူးညံ့ပေမဲ့စားလို့မရသေးတဲ့ခက်ချင်ချံအလွှာကိုလေသူမကဇက်တိုက်ကိုက်ဖဲ့ပြီးတော့ခွာချနေခဲ့ပါရီအလင်းအသင်းတယ်လို့မျိုးငပြောဦးဘဲရဲ့ဒေါင်လိုက်အလွှာအတိုင်းပဲဖဲထုတ်လို့ရရင်ရတယ်လို့ဖဲထုတ်နှွာယူနေနဲ့သူမကအကျန်းလွှာတွေအကုန်လုံးဒီပါကိုမနာမနေဇက်တိုက်ပြုတ်လုပ်နေခဲ့ပါရီဒါကြောင့်ဆိုလို့ဗဇက်နဲ့ကိုက်ခွာခဲ့ပေမဲ့နောက်ဆုံးမှာတော့ငပြောဦးနုနုလေးရဲ့ဘေးကအမြင်ပပလေးတွေကိုလက်နဲ့ဖေးရှားခဲ့ပါရီအမြင်လေးတွေကုံသွားပြီဆိုတော့သူမကလက်တစ်ဖက်ကငပြောရွက်ကိုကင်ဆောင်ရင်းနဲ့ကျန်တဲ့လက်တစ်ဖက်ကတော့အစင်းလေးပြုတ်လုထားတဲ့ငပြောဦးဘက်နုနုလေးကိုကင်ဆောင်ထားပြီးတော့ဖန်တွန်းနေတဲ့ငပြောဦးစိမ်းကိုဖိုက်တာလိုလိုဂျက်မလိုလိုနဲ့စားပြတော့မှာပဲဖြစ်ပါရီပထမတကိုက်ကိုက်တယ်အစေးအမြင်တွေကိုဖြတ်ပြီးတော့ဒုတိယတကိုက်ကိုထပ်ပြီးတော့ကိုက်ပါရီနောက်ဆုံးအလုံးမှာတော့သူမဟာဝါးစားပြီးတော့အစေးမြင်တွေကိုပါဇက်တဲကဖယ်ထုတ်ရင်အရသာခံနေခဲ့ပါရီစူပါဟီးရိုးလိုလိုလှုပ်ပြနေတဲ့ဂျကီချမ်းမလေးကဖန်လွန်းလို့ဝါပြီးသားငပြောဦးတွေကိုပြန်အံမာတော့တယ်